မင်္ဂလာပါခင်ဗျာလွတ်တဲ့အာရှတန် RFA ရဲ့ညနေခင်းသတင်းတွေကိုစပြီးထုတ်လွှင့်ပေးပါတော့မယ်တင်းလာအတိုင်းလောင်းလုံးမြို့နယ်နောက်ဘက်ပုံကျွန်းအနီးကပင်လည်းပြပါနိုဝင်ဘာလ25ရက်နေ့ကတွေ့ရှိခဲ့တဲ့မော့စလင်63ကိုရခိုင်ပြည်နယ်ကမူလနေရဲ့အတိတ်အတ္တိကိုပြောင်းပစ်လိုက်ပါတယ်စစ်တေမြို့နယ်တက်ဆိုင်ရာကြီးရွာအုတ်ချွေးမှုတွေနဲ့ဒုက္ခတဲ့စကန်ကောင်းဆောင်တွေကတစ်ဆင့်ပြန်ပြီးအနံ့လိုက်တာလို့လုံခြုံရေးရရှိသူက RFA ကိုပြောပါတယ်ပြောင်းပစ်လိုက်တဲ့အများစုဟာတဲချောင်းဓာတ်ပိုင်းတက်ကဲ့ပြင်းစေးသမားကြီးဘာဆာရာစတဲ့ကြီးရွာတွေကဖြစ်ပြီး အနေအဆုကတော့ဒုက္ခသည်စခန်းတွေကဖြစ်တယ်လို့သိရပါတယ်။အဲဒီလူတွေတဲကအသက်7နှစ်အထက်ရှိသူတွေကိုအဆွေရကအစိမ်းရီအောင် MVC cut တွေထုတ်ပေးပြီးသူတို့ရဲ့နေအိမ်တွေကိုပြန်ပုတ်လိုက်တယ်လို့သိရပါတယ်ခင်ဗျာ။မလေးရှားနိုင်ငံကိုတောမဲ့ရ ेंजर ဒုက္ခသည်စခန်းရောက်ကိုဘင်္ဂလားဒေ့ရှ်ရဲတွေကမင်းညကဖမ်းဆီးလိုက်ပါတယ်။ဒုက္ခသည်အမျိုးသမီး6ဦးနဲ့အမျိုးသား၄ဦးကိုမြန်မာနဲ့ဘင်္ဂလားဒေ့ရှ်နယ်ခြားကနတ်မြထဲမှာတဲမတော်စည်းပေါ်တတ်ဖို့စီစဉ်နေချိန်မှာဖမ်းဆီးမိခဲ့တာဖြစ်ပါတယ်။ မျိုးသမီးတွေကအသက်၂၀နှစ်လောက်တွေဖြစ်ပြီးသူတို့ကိုမလေးရှားရောက်ရင်ငွေချေးပြေဆုံးသူတွေနဲ့လက်ထပ်ထိပ်များပြိမယ်ဆိုပြီးလူကုံကုသူတွေကစီယုံခဲ့ကြတယ်လို့သိရကြောင်းကွန်ဆက်ပစာခရိုင်ရဲမှုကြီးကပြောပါဗျာ။တမ်းမိသူတွေတဲကရှေ့ဥကမြန်မာနိုင်ငံကနေမနစ်ကထွက်ပြေးလာသူတွေဖြစ်ပြီးကျန်းနဲ့နေဥကတော့၂၀၀၀ပြည့်နှစ်လောက်ခတဲ့ကကွန်ဆက်ပစာရောက်နေသူတွေဖြစ်တယ်လို့သိရပါဗျာခင်ဗျာ။ရ ेंजर တွေအပေါ်လူမဲတော့တက်ပြတ်မှုလို့ယူဆနိုင်တဲ့အချက်လက်တွေတွေ့ကြရတယ်လို့အမေရိကန်အခြေစိုက်ဥပဒေအကျိုးဆောင်အဖွဲ့တွေကပြောလိုက်ပါဗျာ။ ရခိုင်ပြည်နယ်ကထွက်ပြလာတဲ့ရ ेंजर တွေအရေးစုံစမ်းစစ်ဆေးဖို့အမေရိကန်နိုင်ငံသားကြီးဌာနကတာဝန်ပေးခဲ့တဲ့နိုင်ငံ့ကာဥပဒေနဲ့မူဝါဒရေးရာအဖွဲ့ကတင်းတားနေကြရင်ထုတ်ပြန်တဲ့အစိုးရကစာမှဖော်ပြထားပါတယ်မြန်မာစစ်တပ်ဟာလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ညှာစွဲ့မှုစစ်ရာဇဝတ်မှုတွေအပြင်လူမျိုးတုံးတတ်ဖြတ်မှုကျူးလွန်ခဲ့တယ်လို့ယူဆနိုင်တဲ့အချက်အလက်တွေကိုပါတွစ်ရှိခဲ့ရတယ်လို့ဆိုပါတယ်ရခိုင်ပြည်နယ်မှာရ ेंजर တွေအပေါ်လူမျိုးတုံးတတ်ဖြတ်ခဲ့တယ်ဆိုတဲ့အထုံးအနှောင်းကိုအမေရိကန်အစိုးရကတရားဝင်လက်ခံထားတာမရှိသေးဘဲလူမျိုးနွယ်စုရှင်းလင်းရေးအဖြစ်သာလက်ခံထားတာပါ American လ no e si ah e ှုပ်တော်ကတော့ဒီကိစ္စကိုလူမျိုးတော်တက်ပြတ်မှုအဖြစ်လက်ခံထားတာဖြစ်ပါတယ်ခင်ဗျာအွွှံ့ရောက်ဘာသာကြီးတခုကဇနီး၃လောက်ယူပြီးတာသမီ20လောက်မှုနေတယ်လို့တာသနာရေးဝန်ကြီးသူရဥအောင်ကပြောခဲ့တဲ့အပေါ်အစ္စလမ်ဘာသာရေးအဖွဲ့အစည်းတွေကကန့်ကွက်လိုက်ပြီးဥပဒေအရအေးအေးယူပြီးတောင်းဆိုလိုက်ပါတယ်နိုဝင်ဘာလ29ရက်နေ့ကမြန်ကြီးငူဆရာတော်ဇာပနာအခမ်းအနားမှာအွွှံ့ရောက်ဘာသာကြီးတခုလို့တုံးနှုန်းခဲ့တဲ့အပေါ်မြန်မာအမေရိကန်ဗီတိန်နဲ့ကနေဒါကအစ္စလမ်ဘာသာဝင်တွေစုပေါင်းဖွဲ့စည်းထားတဲ့ Burmese Muslim Association ကကန့်ကွက်လိုက်တာပါ သာသာယွင့်ကြီးဌာနကဒီနေ့ကြေညာချက်ထုတ်ပြန်ရမှာတော့ဒါဟာရွေရွက်ချက်ရှိရှိတုံးလုံးနာမဟုတ်ပဲဘာသာရေးအသီးသီးမှရှိတဲ့ဘာသာရေးအယူဆပြင်းထန်သူတွေကိုဒါညှို့ဆို့တုံးလုံးခဲတယ်လို့ဖော်ပြထားပါဗျာခင်ဗျာစစ်တွေမြို့မှာပြုလုပ်ခဲ့တဲ့မော်စလင်ပြောင်းလဲလက်ခံရေးနဲ့ကမန်နိုင်ငံသားကကိစ္စကန့်ကွက်ဆန္ဒပြပွဲအတွက်ခွင့်ပြုချက်လျှောက်လော်တင်ခဲ့သူဒေါ်အေးတီတာကိုမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကစီတန်းလက်လက်ဝင်ဆိုင်းရာဥပဒေပုံမှန်20နဲ့အမှုဖွင့်လိုက်ပါတယ်ဆန္ဒပြပွဲမှာခွင့်ပြုချက်မရှိပဲအသေးစားစပီကာတခုကိုအသုံးပြုခဲ့တဲ့ဆိုပြီးအမှုဖွင့်ထားတဲ့အကြောင်းစစ်တွေမြို့ အမမနဲ့ရေစခန်းမှုကမနေ့ကပြောဆိုခဲ့တယ်လို့ဒေါက်အေးတီတာကပြောပါတယ်။ရခိုင်ပြည်နယ်မှာမွတ်စလင်တွေကိုကမန်တိုင်းသားအမိနဲ့မျက်ပေါတင်ထုတ်ပေးတာလက်ထောက်ចောင်းစီအဖြစ်ခန့်ဖို့စီစဉ်နေတာတွေကိုကန့်ကွက်ကြောင်းတန်မာတော်တွေနဲ့ဒေသခံတွေကနိုဝင်ဘာလ29ရက်နေ့ကဆန္ဒပြခဲ့ကြတာဖြစ်ပါပါတယ်ခင်ဗျာ။အသက်7နှစ်အရွယ်မိန်းကလေးကိုမရေမှုကျွလို့ရင်တန်ငယ်မရေမှုအဖြစ်တတ်မှတ်ပြီးထောင်နှံအနည်း20ဒါမှမဟုတ်ထောင်နှံတတ်တတ်တကြွံပြစ်ဒဏ်ချမှတ်ဖို့အမျိုးသားလွှတ်တော်ကဒီကနေ့အတည်ပြုလိုက်ပါတယ်။ရဇတ်တကြီးဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေကြမ်းနဲ့ပတ်သက်ပြီးဒီနေ့အတည်ပြုလိုက်တာပါ။ လွတ်တော်ကိုယ်စားလှယ်နော်လလဆူကအသက်အရွယ်တက်မကျက်7နှစ်အစား16နှစ်အဖြစ်ပြင်ဆင်မှုနဲ့တက်မတော်သားကိုယ်စားလှယ်ဒုတိယဗိုလ်မှူးကြီးအောင်ထွန်းလင်းကပြည်တံအတွက်တည်တံတက်မှတ်ဖို့တင်သွင်းခဲ့ပေမဲ့မဲခွဲဆုံးဖြတ်ရမှာရှုံ့နေခဲ့ပါလေ။အခုပြင်ဆင်တဲ့ဥပဒေကြမ်းဟာတက်ငင်ပရိမှုတို့အတွက်အ धिक ပြင်ဆင်တာမှုအသက်16နှစ်မတက်မတင်ကြောင်းပြည်တံကလည်းလူခွန်ရေးစံနှုန်းတွေနဲ့ kait ညီမှုရှိဖို့အတွက်တည်တံကိုမထည့်သွင်းဘူးလို့အမျိုးသားလွတ်တော်ဥပဒေကြမ်းကော်မတီရဲ့အစီရင်ခံစာမှာဖော်ပြထားပါပါတယ်ခင်ဗျ။ချင်းပြည်နယ်မင်းတပ်မှုရဲစခန်းကအချုပ်သားတွေဟာ အချုပ်သားအခွင့်အရေးအပြည့်အဝရရှိဖို့အတွက်အစာငတ်ခံဆန္ဒပြနေကြတယ်လို့သိရပါတယ်ရေစကန်တာဝန်ရှိသူတွေကအချုပ်ခန်းထဲသွားလိုက်တန်းယူခွင့်မပေးတာ၊ဂျေတန်ဘူးတွေယူဆောင်ခွင့်မပြုတာစတာတွေကြောင့်အစာငတ်ခံဆန္ဒပြနေကြတယ်လို့မိသားစုဝင်တွေကပြောပါဗျာဒီသတင်းကပတ်သက်လို့မင်းတက်ခရိုင်မင်းတက်မြို့နယ်ရေစကန်ကိုရာဖီကဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံပြေချတာမရှိပါဘူးခင်ဗျာစကိုင်းတိုင်းခန်းဒီမြို့နယ်ကနတ်စီပွန်ချောင်းကူတတာဆီမံကိန်းအကောင့်တွေဖော်ဖို့အတွက်နေအလုံး30ကျဲရွှေ့ပြောင်းပေးဖို့ဒေသအာဏာပိုင်တွေကအမိတ်ထုတ်ပြန်ထားပါတယ် natsipon joda ra ko concrete tara aphye pyaung le ti sao pu oe twet siman gain ne ma loke kin ne nei ngwei twi ko akula 20 ye ni ga sa pi shyu pyaung pu a chang cha thar da ba november la 24 ye ni ne 25 ye ni ni ma do latta lo nei thai mu mishi ye tae ei ne lone ko ana pai nei ga pya si kae de lo ti ya ba le ei niya ma nei thai twi ri ha natsi pon chau ani tawai ma tai ta pai chau tu pho yi lou ka nei twi ri phi phi lun kae de sa ne lo ka de ga nei thai na cha da lo le ti ya ba le ka nya dik ni nyat nei kin ta de nei ga do do lo ba be rfa ko chi shu na sa ne a twet che su de ma le chan yo ye si tu ka ba